အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ယခုမိတ်ဆက်ပေးမှာကတော့ဓာတ်သစ်မုံ series တွေကတစ်ခုဖြစ်တဲ့ English alphabet နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီ application လေးကတော့ English alphabet တွေကိုကလေးတွေဒီလိုရောင်စုံ flash card လေးတွေနဲ့ပုံမလွယ်ကူလေးလာစွာသင်ယူနိုင်တဲ့အပြင်မိဘများဆရာများအနေနဲ့လည်းကလေးများနဲ့ပုံမရင်းနှီးစွာသင်ယူနိုင်စေဖို့ရည်ရွယ်ပြီးထောက်ထားခြင်းဖြစ်ပါတယ်အခုဆိုရင်တော့ဒီ application လေးမှာအပိုင်းနှစ်ပိုင်းပါဝင်ပါတယ်ပထမဆုံးပိုင်းလေးကတော့ 3D AR ဆိုတဲ့အပိုင်းလေးဖြစ်ပါတယ်ဒီ 3D AR လေးကတော့ English vocab လေးများကို 3D ရုပ်ကြောင် model လေးများဖြင့်ပျော်ရွှင်စွာလေ့လာနိုင်မယ့်ပိုင်းလေးဖြစ်ပါတယ်ကဲအခုဒီ flash card လေးတွေကို phone နဲ့ scan လုပ်ကြည့်ကြရအောင် phone နဲ့အကွာဝေးကတော့ဒီလောက်အကွာဝေးလောက်ဆိုရင်အဆင်ပြေဆုံးပါပဲဒီ dock လေးကိုဒီလိုထိလိုက်ရင် active ဖြစ်လာပြီးဒီလို interact တွေလည်းလုပ်လို့ရတယ်နော်ဒီခလုတ်လေးတွေရဲ့ fashion လေးတစ်ခုချင်းစီကိုပြောပြပေးမှာဖြစ်ပါတယ်။ model လေးတွေကိုတေချာလေးလာလို့ရအောင် zoom in လုပ်လို့ရတယ်เนาะ။အတန်ထွက်လေးတွေကိုလေ့လာကြည့်ရအောင်။ camera လေးနဲ့လည်းဒီခွေးကလေးကိုဓာတ်ပုံရိုက်လို့ရပါတယ်။နောက် model တစ်ခုကိုကြည့်တော့မယ်ဆိုရင်ဒီ delete button လေးကိုနှိပ်ပြီးเนาะ။ learn and play session ကိုလေ့လာဖို့ home button လေးနဲ့ပြန်သွားရအောင်။Learn and play ဆိုတာကတော့ gamify လုပ်ထားပြီး AR session ကနေသင်ယူခဲ့တဲ့ vocab တွေကိုပျော်ပျော်ရွှင်ရွှင်ပြန် check လုပ်မဲ့အပိုင်းလေးပဲပေါ့။ကဲတာတာမီမီတို့ဖြည့်ကြည့်ကြမယ်နော်။ option လေးသုံးခုတည်းကအဖြေမှန်တစ်ခုကိုရွေးရမှာဖြစ်ပါတယ်။အတန်ထွက်လေးလေးလေ့လာလို့ရတယ်နော်။ This is a cow. It is a goat. It is an တန်တမီမီတို့အဖြေတစ်ခါမှန်လို့ရှိရင်ကျယ်လေးတစ်လုံး reward ရမှာဖြစ်ပါတယ်တန်တမီမီတို့အဖြေမှားကူတာရွေးချယ်မိခဲ့မယ်ဆိုရင်ကျယ်လေးတစ်လုံးပျောက်သွားမှာဖြစ်ပါတယ်ကဲနောက်ဆုံးတစ်ခေါက်ထပ်ဖြေကြည့်ရအောင်ဒီ flash card လေးတွေနဲ့ travel လေးလာရင်ဒီ vocab လေးတွေကို visualize လုပ်ထားတော့ပူဝိမမီလွယ်တာပေါ့တာတာမီမီတို့အတွက်ဒီ learning kits လေးတွေကိုမကြာမီဖြန့်ချိပေးတော့မှာဖြစ်ပါတယ်